သိန်းနေပါထားတယ်ဗျတချင်းက Oh my god! Wow! ခုနောက်ပိုင်းတော့ကြားနေပါပါတချင်းတွေကိုစာသားပါတာနားထောင်ခြင်းနဲ့ဆိုရက်ဘယ်ဘရိုတွေဒီချင်းကိုတော့နားထောင်ကြည့်လိုက်စာသားတွေလုံးဝတစ်လုံးချင်းတော့မဟုတ်ခေါင်းထဲကိုအပြစ်လိုက်လို့လမ်းပဲဒါပေမဲ့တစ်ခုတော့ရှိရဒီဥစ္စာကိုနားထောင်နိုင်တဲ့အုံနောက်နဲ့ level တစ်ခုဉာဏ်ပညာတစ်ခုတော့ဉာဏ်တစ်ခုတော့လိုအပ်တယ်ပေါ့ဗျာ Oh my god! Sorry. လောအားလုံးပဲမင်္ဂလာပါကျွန်တော် Heaven Facebook YouTube TikTok နဲ့အားလုံးပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်တချင်းတွေလည်း version မလုပ်ဖြစ်တာကြာပြီဆိုတော့ခုနောက်ပိုင်းတချင်းတွေလည်းကိုအကြိုက်တွေ့တာလည်းတိတ်မရှိဘူးဗျာဟိုထွက်တဲ့ဟာတွေလည်းကိုတိတ်သဘောမတွေ့နေတချင်းတွေအားကြောင့် version လည်းမလုပ်ဖြစ်ဘူးနေ့ကမှဒါ one crew ရဲ့တချင်းအသေးထွက်ထားတယ် one crew ကတော့အားလုံးသိပြီတဲ့ဒါပေမဲ့သူရဲ့ဟိုဟာ lyric တွေနဲ့ဘယ်လောက်ထိခွာဖြစ်လဲဆိုတာသိရတယ်အဲဒါကြောင့်ချင်းကိုတူနားထောင်ကြည့်ရမယ် let's go ချင်းကအဓိပ္ပာယ်နှစ်မျိုးရှိရလို့ဟောရတယ်အဓိပ္ပာယ်နှစ်ခုရှိတယ် လူကိုယုံနေတာရဲ့တွေပင်ချနေတဲ့သွေးစားတွေမုံယုံနေတဲ့တဟကရက်တွေအကြောင်းငါမကြဘူးကဲအိမ်အပြစ်မရလာတဲ့တင်ကိုယ်တိုင်တွေ့ဘူးချင်သလားရှိဝဲဝဲတည်တည်တဲ့ဂိုင်းစားလေ ချင်းရလို့စလာတဲ့ကလုံးဝတွေးစရာတွေနဲ့ဟောဖြစ်မှာအဲကြောင့်ငကြက်နဲ့တိချာလေးနားထောင်ပြီးတစ်ချက်မှစီးပြောရေးစအဒီရဲ့စာသားတစ်ခုချင်းစီကိုလိုက်ပြီးနားထောင်နိုင်မှာပို့ပြီးတော့ဒီဘက်ကိုပေါ်လွန်စီမယ်လို့ကျွန်တော်ထင်တယ်။မိုက်ခူကတော့ 1Q ပါ ပင်ချနေတဲ့သွေးစားတွေမုံယုံနေတဲ့တဟကရက်တွေအကြောင်းငါမကြဘူးကဲအိမ်အပြစ်မရလာတဲ့တင်ကိုယ်တိုင်တွေ့ဘူးချင်သလားရှိဝဲဝဲတည်တည်တဲ့ဂိုင်းစားလေငါလည်းမီငါအိမ်ပြင်ကိုထွက်လာခဲ့တယ်စိတ်အထင်လားမသိပုံမှန်ထက်အယောင်ပြောင်းမှိုင်းမျိုးအုပ်ဆိုင်နေခဲ့တယ်မနက်ဟာအလင်းငယ်ကပမီးလောင်ထားတယ်လို့မျိုးညော်နှက်ဟာတဝဲလေငါအပတ်တိုင်းသွားနေကြချက်စကားမှာအန်ရရှိသည်စာကတ်ထားတဲ့ပြဿနာပဲကဲ connection ပြောင်းနေတဲ့ငါပေါ်တာအယူယူသားများတွက်မဲ့တဲ့အင်အားတစ်ခုကငါမျိုးလေးကိုအမြစ်ကနေလှမ်းပြီးတော့တူးပြိုထားတာကားတန်နေကြအစီအတားမဲ့ဥဒကိုသွားလာနူးပြိုလှပခဲ့တဲ့မြအားလုံး6ခန်းနေတဲ့မျိုးပြက်ကြီးဆိုတာအခုလိုများလားလမ်းသွားလမ်းလာအားလုံးလက်ထဲမှာကားတန်တော့ပြီးအမှန်အမှားတော့ရောဒီဘဝစမျောကြီးများကိုပြေးပဲလို့ထားကြတာမြင်ပြီးခဏအော်မီတို့မျက်လုံးတွေအားတက်ပြောမရှိတာကြကြောထိထားလေအော်ခွင့်မရှိလို့အသက်တွေအကူကြီးတောင်းနေကြတဲ့ပါရတော့အကြည့်လို့ရဲ့နောက်ွယ်ကအထိပ်ပဲကိုမတွေးနိုင်တဲ့ငါမှန်တယ်လို့ငေးငိုင်းဆဲပါခတ်တိုးတို့ကဖေး အဲ့လိုတိချာလေးနားဆိုင်ပြီးနားထောင်စီမိုက်တယ်အဲ့လိုအကြောင်းအရာတွေတစ်ခုချင်းစီပဲခုနောက်ပိုင်းတော့ကြားနေပါပါချင်းတွေကိုစာသားပါတာနားထောင်ခြင်းနဲ့ဆိုရက်ဘယ်ဘရိုတွေဒီချင်းကိုတော့နားထောင်ကြည့်လိုက်စာသားတွေလုံးဝတစ်လုံးချင်းတော့မဟုတ်ခေါင်းထဲကိုအပြစ်လိုက်လို့လမ်းပဲဒါပေမဲ့တစ်ခုတော့ရှိရဒီဥစ္စာကိုနားထောင်နိုင်တဲ့အုံနောက်နဲ့ level တစ်ခုဉာဏ်ပညာတစ်ခုတော့ဉာဏ်တစ်ခုတော့လိုအပ်တယ်ပေါ့ဗျာ Oh my god! Sorry. ချင်းတိချာလိုက်ပြီးနားထောင်ကြည့်ပါလုံးဝလူချင်းနဲ့စာသားတွေနဲ့ တို့မျက်လုံးတွေအားတက်ပြောမရှိတာကြကြောထိထားလေအော်ခွင့်မရှိလို့အသက်တွေအကူကြီးတောင်းနေကြတဲ့ပါရတော့အကြည့်လို့ရဲ့နောက်ွယ်ကအထိပ်ပဲကိုမတွေးနိုင်တဲ့ငါမှန်တယ်လို့ငေးငိုင်းဆဲပါခတ်တိုးတို့ကဖေးဆိုင်ရက်ကပြပြီးရောတိုက်တာခဆေးပိုင်နဲ့အရာ gravity ဖြစ်သွားတဲ့ငွေဆိုင်ခဲပြမျိုးရဲ့ပွားမျိုးရဲ့လှမျိုးရဲ့ဓမ္မအားလုံးအညိုရောင်သွေးအိုင်ထဲမှာဆွေးရိုင်လဲကြအလင်းဖောက်နိုင်တဲ့ခန္ဓာကိုယ်နဲ့တော်ဝါဇန်းတွေဟိုနာတစုဒီနာတစုတို့ကိုလက်ကလမ်းပြချောက်သွားတဲ့ငါကိုလည်းမကြည့်အားဘူးငါလက်တို့ပြီးသွားဆက်စုမှာပြုံးပြောနေတဲ့မိသားစုလေးရဲ့မကြည့်ကတခုကိုပြပြီးတော့မေးတယ်မင်းသူတို့ကိုတီလာဟုအဖြူအမဲကလွဲရင်အခြားသောကာလမပါတဲ့ပုံတို့ပကြီးလေးတဲ့တစ်စုံတစ်ခုကိုငါရှာပါရဲ့ရှာတာရှာတဲ့အရာရပလာပဲငါစိတ်ဟာအာကာသတဲ့ဒီလူတွေကိုရောသူတို့အပြုံးတွေကိုဘာမသိဘူးလို့ရေရွံ့မိတဲ့ဟာတာတာနဲ့ဟာတာတာယောဝါချက်တွေသိတဲ့လို့နေခဲ့ပြာစားတဲ့ဘလို့လေပေကမချနိုင်ခဲ့ဒီမျိုးမှာငါနေချင်တယ်လို့
ရွယ်မရှိတော့တော့အိမ်လေးအပြင်း ကျင်းရလို့လောဆယ်ဖြစ်နေတဲ့ reality ပေါ့အခုလောက်တွေ့ဖြစ်နေတဲ့တော့အပြင်မှာဖြစ်နေတဲ့အကြောင်းအရာတွေကိုသိချလို့ရေးထားလုံးဝတွေးထားပဲဒီအုံနောက် level တစ်ဆင့်ဟိုဖြစ်နေတဲ့ပုံစံရေးထားတော့အဲ့လိုပြောချင်တဲ့နေရာကိုတော့ critical thinking တွေပါတယ်ဗျာအဲ့ဒါကိုသိချလေးနဲ့ဘယ်လဲနဲ့ပြောထားတဲ့ပုံစံတော့မိုက်တယ် စာပေါ်သမားတယောက်ဆက်ဘိန်းကလေးနင်းသွားစားအိတ်တိုင်းမှာတူညီစွာရေးထားတဲ့နမိတ်ရှေ့ဖြစ်ကခလေးရဲ့အသားကိုမိခင်အရှင်ကိုအစိမ်ကျွေးခြင်းမြတ်မဖြစ်သေးတဲ့အနိဋ္ဌာယုံတွေခါမျိုးရဲ့နှလုံးသားကိုမတ်တိန်ပြေးခြင်းကြာကြာချင်းမကြက်သိမ်းမွေးခြင်းထလို့ကအတိတ်မင်းပြေးရလူမတူတော့ထောက်စစ်ပုံချင်းမချတဲ့မကောင်းတဲ့အရှုပ်ရှင်များနဲ့တောက်ကြည့်ယုံရင်လှတဲ့ပုံကိုအချို့ဟာမျိုးအတာကတ်ကိုတို့ခွန်အားနဲ့မပြောင်းမရှင်းပုံသွင်းကြလဲမျိုးဟာအခုမင်းလောင်းမဲ့ပုံသွင်းရထားနဲ့ဖြစ်နေကြောင်းစာပေါ်သမားကငါ့ကိုအကြောင်းရင်းဆုံးရှင်းပြတယ်ဒီအဟောင်းမြင့်အစုပ်ဖြစ်များလေငါမမြင်ချင်းရောင်ဆောင်ကောင်းတင်ကုန်ရင်သွားစဲချက်တော့နှစ်ကလေးကိုသိငါမတဲနေကြည့်တဲ့ခွေလုံးကရွက်စုပ်ပြက်ကလေးတစ်ခုရဲ့ကြောက်ဖြစ်ရုပ်ကျွဲအလားပဲကောင်းချင်းကုန်တဲ့များဟာစောင်းနေတဲ့မုံချင်းကြားကိုကတော့ကနေခုန်ဆင်းသွားရဲ့အထမိုးသားလဲနှဆိုးများနဲ့အတူဘလူပြန်လွင့်ဒါကိုကြည့်နေတဲ့အိုကာကတော့ဖားနဲ့တိုးကညိုလျက်ပူပန်ရင်မမှန်ဝိုးတော်ဝမျိုးမနဲ့လင်း ပဲလုံးဝသသိန်းနေမှာထားတယ်ဗျတချင်းက Oh my god! Wow! စာသားတဲ့လိုရောလို့လုံးဝအတိတ်ပဲတစ်ခုချင်းစီကိုလိုက်တွေးမလို့ရှိရင်လုံးဝတကယ်သသိန်းနေမှာထားတယ်ဗျမဖြစ်လား ကြားတဲ့ကမျိုးပြလူသက်ကွင်းကြီးတဲ့မှာစူးစမ်းသူခံပြင်းရိုးသားသူကြံရင်တကိုးကလူပြန်ခင်းငါသိတဲ့မျိုးတွေကကောင်းတဲ့ချင်းအားလုံးကိုခင်မင်ပွေချီထားငါသိတဲ့မျိုးတွေကကြောင်းသူတို့တိုင်းပုံဝင်ခွင့်မပေးသေးတကားငါသိတဲ့မျိုးတွေကမြေတတရားရဲ့ခေပေါ်စင်တင်တေဂီတာအခုတော့ရအားလုံးမြေအိုကြီးတစ်စဲလို့သွေးအဝေးစီသွားငါသိတဲ့မျိုးသူမျိုးသားတွေကသေရင်အောင်ရဲမြူးရင်သိမတဲ့ငါသိတဲ့မျိုးသူမျိုးသားတွေကပွဲတော်မှာရှယ်မူးရင်နေမြဲအခုတော့လည်းငုံကျွေးနေလိုက်ရတာဆယ်စုနှစ်တွင်မနဲ့အမှန်တရားဟာဗလားစာအုပ်မှာဆွဲဖြုတ်စရာနောက်ဆုံးကြံတဲ့အလဲဖြူဖြစ်နေရဲ့ဒါတွေဟာဘယ်သူအပြစ်လဲအယိုးတွေပါကျိန်းအောင်ဝီယောဒီနဲ့လဲဆိုဟော်ဒီတစ်ချက်နဲ့တာလော်တကြီးထက်လဲရှာဖွေကတွေးတော်ကြီးတစ်ဖြည်းဖြည်းချင်းစင်ကဲကျွန်တော်အသိဉာဏ်နဲ့မှမောပြီးချက်ခဲလာတယောက်ကိုတယောက်လူမပေးတဲ့အကြည့်တွေပုတ်တိုက်နေကြဒီအရက်ဟာတော်ကြီးမြတ်မဲတာတော်ကြီးဒီလိုနဲ့ brain cells တိုင်းကိုမချိုးမချစဉ်းစားကလူအတ္တကိုမိုးနဲ့မမတာလက်ခံတော့သိမှုမှာပြုတ်အပွင့်ဟာလာညကိုကိုယ်တိုင်မြေဖို့မှလင်းပဲအချို့မနဲ့ခင်းများဟာအမောင်မှာဒူးထွက်ရတာတက်လင်းကိုတက်မှတ်လောင်ကျွမ်းရတဲ့ပိုးပလန်အဖြစ်ကသာအလင်းလန်းကိုပိတ်ဆို့ထားတဲ့အဖို့တက်ပတင်းတကားဟာငါတို့ပြန်ဖွင့်ရမှာညကလည်းဆွဲငင်နေပြန်နဲ့ရို့တက်ပြင်းရှာရှာကျေပွင့်တွေကိုကျိုးတက်ရင်လှပစွာဆွဲ ဟိုစကလုံးတွေနဲ့ဆဲပြီးဆိုနေမှာအဲ့လိုမျိုးဟိုဟာဖြစ်ပြီးနေမှာကြမ်းနေမှာအဲ့လိုမျိုးဆဲတာမဟုတ်ဘူးအဲ့လိုမျိုးပညာသားဘက်နဲ့ပြောတတ်လို့ရှိရင်လည်းလို့နားတယ်ဗျာလုံးဝဒီမျိုးတကယ်ဟိုဟာဖြစ်တဲ့လူတွေကအဲ့လိုမျိုးစကလုံးလှလှလေးနဲ့ပြောတတ်တဲ့လူကျွန်တော်အကြောင်းကိုဥပ္ပဥလို့ပါလို့ဆိုတဲ့လုံးဆဲတာမပေါ့ဘူးဆိုရင်တော့သူတို့ပြောတဲ့စကလုံးကပညာရှိတဲ့အတွက်နားတယ်ဗျာအဲ့လိုမျိုးခရီးရတဲ့ရှင်းနေတယ်လို့ပဲတခြားနားထောင်ကြည့်လို့ရှိရင်စကလုံးတွေကြည့်လိုက်လို့ရှိရင်ရိုင်းတာတော့မပေါ့ဒါပေမဲ့သူပြောထားတဲ့စကားတွေကဖက်လက်နဲ့ဘယ်လောက်ထိဟိုဖြစ်လဲဆိုတော့မိုက်တယ် ထားတဲ့ဇိုဒီယက်ပြင်းပြကြားမှာမျိုးပြအကျဉ်းသားငါဟာကိုယ်တပြင်းချကလျှို့ဝှက်ချင်းများစွာနဲ့အဲ့ပြင်းတော်မှာရတဲ့မြင်ပြညာနဲ့ဇာလေဟာနေလို့တဲ့စိတ်မြေပတ်ချင်ယောဝချက်တွေသိတဲ့လို့နေခဲ့ chorus ပါပြန် ဘေကမချနိုင်ခဲ့ဒီမျိုးမှာငါနေချင်သေးလို့တကားရမရှိတော့အိမ်လေးအပြင်းကလည်းငယ်ခင်ဗျာလိုမျိုးထပေါက်ပိတ်နေတဲ့လူငယ်တယောက်အနေနဲ့နားထောင်ကြည့်မတဲ့လူငယ်တယောက်ရဲ့အဲ့လိုဖွင့်ခဆိုချက်တွေပေါ့တောက်လို့ပါမိုက်တယ်အဲ့တော့ one ခုကတော့ one few ပဲပြောချင်တဲ့အကြောင်းရတယ်တင်အဲ့ခောက်ရင်းတော့နားလေလိမ့်မယ်လို့ကျွန်တော်မထင်ဘူးလို့ခောက်3ခေါက်လောက်တခြားနားထောင်ပြီးတော့ဆင်းရဲ့အကြောင်းအရာတွေကိုလို့နားထောင် one few ရဲ့တခြင်းတွေပဲ one ခုက flow တွေကိုလို့လမ်းပြန်ပြီးတော့ကောင်းနေတဲ့ပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့ချင်းထဲမှာ lyrics တော်တော်lyrics တွေနားထောင်ကြည့်တယ်မြန်မာပြည်မှာတခြင်းတော်မှာနားထောင်လို့တော်တော်များ lyrics ကိုလည်းကြည့်ရဗျာအဲကြောင့်ကျွန်တော်လည်းတခြင်းနားထောင်လို့ရှိရင် lyrics ကိုနားထောင်တယ်ဒါ lyrics အခုရဲ့တခြင်းတွေကပညာသားပါတယ်စာလည်းတော်တော်ဟိုဖြစ်တဲ့အထဲမှာထင်မှဒီပဲကမိုက်တယ်အဲကြောင့်သူပေးခြင်းတဲ့ message ကိုကိုကဟိုဖြစ်နေခြင်းနှစ်ခေါက်သုံးခေါက်လောက်နားထောင်ကြည့်ရင်တခြင်းကသူပေးခြင်းတဲ့ message ကိုကိုပြီးတော့
နားဟိုမြင်အောင်လာလိမ့်မယ်လို့ကျွန်တော်ထင်တယ်အဲကြောင့်ဒီမှာဒီတခြင်းထွက်လာတယ်လုံးဝအမိုက်ပါပဲဒါကြိုက်တဲ့သူကြိုက်တဲ့ဟိုဟာလူငယ်တချို့ပြိသက်တွေလည်းချင်းကိုနားထောင်ပူပြီးတော့ဟိုဖြစ်လိမ့်မယ်လို့ပို့ပြီးတော့ကောင်းလိုက်ဟိုနားထောင်ရတာစောင့်နေတဲ့သူတို့ကတပုတ်ဆိုတပုတ်တခြင်းအများကြီးထွက်နေကြမလို့ဒီတပုတ်ထဲနဲ့လေအဲ့တပုတ်ရတယ်တပုတ်ဆိုတဲ့လောက်ဟိုဖြစ်လို့ရှိရင်မိုက်ပါမြို့ပြပြတဲ့အားလုံးပဲကြည့်ပြီးတော့အလုံးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။900စခွက်လေးလုပ်ပြီးတော့ပါဦးဗျာ